မင်္ဂလာပါဒီပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခဲ့တဲ့ကျွန်တော်ဖိကော်ထားသူကတော့စစ်တွေ့ခြေဆိုင်ဝန်လက်ဖော်ဖြေးဖော်နေရှင်ရညွှန်ကြားမှုခိုင်ကောင်းဆန်ဖြစ်ပါရဲ့ဗျဆွေးနွေးမဲ့အကြောင်းအရာကတော့ကျွန်တော်လက်ရှိအခိုင်အပြင်းမှာဒီကြီးနေတဲ့အခြေအနေပေါ့နော်ရေပေးခြေနေပြီးတော့အခု3လပြီးတော့မဲ့နောက်ခဲ့တဲ့3လဖြစ်ခဲ့တဲ့မှုခါမှုတိုင်းကယ်ဆယ်ရေးနိုင်ငံကကူညီမရသေးဘူးလို့ကြားရတယ်အခုရပြီလားပေါ့နော်နောက်ဆုံးခြေနေဆွေးနွေးတော့ဖြစ်ပါရဲ့ဗျဆိုတော့မင်္ဂလာဗျအခင်ကောင်းဆန်ဟုတ်မင်္ဂလာပါခင်ဗျာโอเคဆိုတော့လက်ရှိရေကြီးနေတယ်လို့ကြားရလို့ဗျကျွန်တော်ဒါကတော့မိုးတွင်းပေါ့เนาะတခြားနေရာတွေမှာလည်းရေကြီးတာကျွန်တော်ပြရပါတယ်ဒီဘက်မော်တို့ကရင်တို့တိုင်းတိုင်းတို့ရခိုင်ဘက်မှာအခုပဲစစ်တွေ့မှာကြီးတယ်လားဗန်နားမှာကြီးတယ်အဲ့နောက်ဆုံးခြေနေပြပြပြပါလက်ရှိကတော့ရခိုင်မှာကျွန်တော်တို့မောင်တို့မြောက်ပိုင်းနောက်ပြီးတော့ဒီကြောက်တော်မျိုးနေနောက်ဒီမြောက်မျိုးနေနောက်မင်းပြမျိုးနေပေါ့နော်ပြီးတော့ကျွန်တော်တို့ဒီအဲ့ရဲ့နောက်ဒီတန်တွဲပေါ့အဲ့ဒီမြို့နယ်တွေမှာဒီရဲ့ပိုက်တွေမှာမိုးသေးတယ်ဆိုရောနေတယ်အဲပြီးတော့ဒီရေတွေကြီးနေတာပေါ့နော်တော်တော်လေးကိုကြီးနေတယ်ပေါ့ကြီးနေတယ်ဆိုတဲ့အချိန်မှာတချို့ရောပေါင်း100ကျော်လောက်ကနေရာတွေရွှေ့ပြောက်ထားရတယ်နောက်စာတင်ကျောင်းတွေပိတ်ထားရတာပေါ့နော်တချို့ဆိုရင်ဥပမာမြို့ပေါ်တွေမှာဒီရေနပေသုံးပေတက်တဲ့ကြီးကိုဂျုံနေရတဲ့အချိန်မှာရှိနေပါတယ်ခင်ဗျာอ๋อสอดาနှိစင်จูနေจ้ะล่ะจนเกษียณนี่มาเนาะบะโลลุกไปဒါကတော့တကယ်ပြောတော့နှိစိန်ကြီးနေတဲ့ဖြစ်စိန်တော့မဟုတ်ဘူးထူးခြားဖြစ်စိန်လို့ပြောလို့ရတာပေါ့เนาะအခုကြီးနေတဲ့ area တွေဆိုရင်ဥပမာမင်းသားမျိုးနေမြောက်မျိုးနေကြောက်တော်မျိုးနေဆိုရင်ကျွန်တော်တို့ဒီ2015ဒီပိုမန်မွန်တိုင်းကြောက်ဒီဇူလိုင်လမှာပါပဲအဲ့ဒါလည်းရေကြီးခဲ့တာပေါ့เนาะအခုကြတော့ဒီမွန်တိုင်းလည်းမရှိဘဲနဲ့ကိုရေကြီးတာဖြစ်တယ်ပေါ့အထူးသဖြင့်ပင်လယ်ဒီရေတက်တာမဟုတ်ဘဲနဲ့ဒီတောင်ကြားရေတွေပေါ့เนาะမိုးများတဲ့အတွက်ကျွန်တော်တို့ဒီရေခါရိုးမာတို့လို့နောက်ပြီးတော့အိန္ဒိယဘက်ကနေစီးဆင်းလာတဲ့အဲဒီတောတောက်တွေကနေစီးဆင်းလာတဲ့တောင်ကြားရေတွေပေါ့မိုးရော်သွန်းတာဆက်တိုက်ဖြစ်နေတယ်မိုးရေကြီးတဲ့အတွက်ရေကြီးတာဖြစ်တယ်ပေါ့နော်โอเคโอเคကျွန်တော်ဒီ social media post ထဲမှာအေးအေးထိချုပ်နေနေမှာလည်းရေးကြည့်တဲ့ထင်တယ်ဘယ်လိုရှိလဲပြဘယ်လိုကြားအဓိကတော့အဲ့ဒီမှာဒီလူမှုစာမျက်နှာမှာတွေ့ရတဲ့ဟာကတော့ဒီဟိုကြောက်တော်မျိုးနေပေါ့နော်ညောင်ချောက်ဆိုတာမဟာမြတ်မနီဖျားနာမှာရှိတဲ့ဒီ IDP ကန့်ပေါ့နော်အဲ့ဒီလိုကန့်တွေမှာသူတို့ရဲ့ဒီကန့်အဆောက်အဦတွေကြီးရေတက်တာပေါ့လူနေလို့မရတော့ဘူးအဲ့ဒါတွေကိုရွှေ့ပြောင်းနေတာပေါ့အေးဒီတက်တော်ကဒီရေပေါ်တွေကယူနီပေါင်းတွေနဲ့ရွှေ့ပြောင်းနေတာတွေတော့လူမှုစာမျက်နှာတွေပေါ်မှာတွေ့ရတာပေါ့ဒါပြီးခဲ့တဲ့3ရက်လောက်ကလေးကပေါ့နော်အဲ့တော့ပြောရှင်းတာကတော့အေးရေထိချုပ်နေနေလို့ပြောရင်လည်းမမဘူးလို့ပြောလို့ရတာပေါ့။ဘာကြောင့်လဲလို့ပြောရင်ဒီအေး IDP ကန့်တွေရှိနေတဲ့ area တွေရဲ့အဲနောက်ပြီးတော့ဒီကြောက်တော်မြို့နယ်ဆိုတာကလည်းအထူးသဖြင့်ဒီခိုင်တက်တော်ရဲ့ထိချုပ်ထားတဲ့နေပြည်တော်ကမြို့နယ်တစ်ခုဖြစ်တယ်လို့ပြောလို့ရတာပေါ့။ဟုတ်ကဲ့โอเคဒါနေပေါ့ခုနရှိမပြောတဲ့နေရာတွေမှာကျွန်တော်တို့ဟိုသဘောလျောက်ရေကြီးတာပေါ့နော်ကဲဆေးတွေဘာတွေဘယ်လိုလုတ်ပြလိုက်ပြဒီစစ်ကောင်စီတောင်းရှိရဲ့ဖက်ကကဲဆေးလုတ်ပြလိုက်ရှိလားဒီနေ့ဒီတော့ဒီကုညင်ကေစရေရတွေတော့ကျွန်တော်တို့မကြားရသေးဘူးပေါ့နော်အဒီလိုပဲတာမန်ဒီအဲဟိုပေါ့ဒီ ULA ဘက်ကကုညင်ကေစရေတွေတော့တွေ့နေရတယ်နောက်ပြီးတော့လူမှုအသင်းဖွဲ့စည်းတွေပေါ့ဥမာမြောက်မြို့နယ်မှာဆိုရင်လည်းအဲမြောက်မြို့နယ်ထဲကဒီလူမှုအသင်းဖွဲ့စည်းပဲအဲနောက်ပြီးတော့ကျွန်တော်ဒီနေ့အဲဟိုပေါ့ ARE ဆိုတဲ့အဖွဲ့ပေါ့နော်သူတို့ကတော့အဓိကကုညင်မှုတွေလုပ်နေတယ်ဆိုတာတော့ဟိုလူမှုစာမျက်နှာတွေပေါ်မှာတော့တွေ့နေရတာပေါ့နော်โอเคဟုတ်ဒါအခုရသည်ပေါ့နော်အခုမိုးတွင်းရောက်လို့ရေကြီးတဲ့သဘောပေးပေါ့ဆိုတော့ကျွန်တော်အဓိကမေးချင်တာကအရင်ကိုခေကောက်ဆန်အရင်ပြီးခဲ့တဲ့နှစ်လပြီးတော့ကျွန်တော်မေးထားတာရှိတယ်ဗျမုခါမုတဲ့ပေါ့နော်အခု14ရက်ဆိုကျွန်တော်14ရက်ပဲလို့ရတယ်3လပြီးပေါ့ဆိုတော့အဲ့ဒီကတော့နိုင်ငံတကာကူညီကမရသေးဘူးပေါ့အခု3လပြီးခန့်နေအခြေအနေမှာဘယ်လိုရှိလဲဗျရပြီလားကျွန်တော်တို့ပြရတယ်လို့ဆိုရင်တော့ဒီနိုင်ငံတကာအကူအညီတွေကဘာမှမရသေးဘူးမရသေးဘူးဆိုတာကဥပမာတချို့အဖွဲ့တွေကလည်းရမွေတွေရှာနေတာပဲရှိတယ်ဥပမာ UN OCHA ကတော့ယူပါပေါ့သူတို့ပြန်လေထူထောင်ရေးကိစ္စတွေလုပ်ဖို့အတွက်ဒီတန်300ကျော်လိုတယ်လို့ပြောတယ်တကယ်တမ်းကျတော့20ကျော်လားမသိဘူးသူတို့ရသေးတယ်ဆိုတော့သူတို့ထုတ်ပြန်ချက်တွေမှာတွေ့တယ်ပေါ့
Now, the Kuga Babetanales or Nangedaga, Puiscu, Toya Kuni, Quim, Mapura, or Daga, Diga Pesana, Sinkamun Pupitabo, or the Moka, Nepeta Biroma, the Yubo, Unidabe, now, or the Penetra, Visa, Lukuga, Daga, Diga Sinkamun Pinabo, Erajo, the Nangedaga, Puiscu, Toya Kunida, Mutero, or Bamalu Lumiare Caro, Unida Rele Bama Dumania. Oh. เนี่ยนั่นไงนะก็จนเราอย่างนี้นะครับพี่ว่าหัวเวนามีเนาะจนเราเล่ามาถึงไหนจริงๆเช็ดทวีดอตัวคุยหลักคุยไปไล่เดี๋ยวปลาล้วนนี่พี่ว่ากูที่ไอ้ห่ามันเปียงนี่ไอ้เมย์เจ้าตัวล้วนไม่ยาวโอเคดีนั่นไงนะก็พูดสิ่งนี้โมคาตัวสุบิโรมาลูกแดนอารุปุญญาโรบามาลูกคุณจูมาจูเป้ปอนะถ้าได้ที่เนื้อส่วนอาศัยในโมกุจิราบุส่วนในเรื่องไทยไอ้เสสเสตตาปอ ว่าเอร่าเจ้าดีว่าเปียร์อะไรเป็นตะปอนะเอร่าเจ้าดีตัวนี้เนี่ยตัวเมื่อสิโนดีนั่งเงินกากาโรดีตัวละคนที่เรียนยามาตัวเรื่องเล่าตัวละคนมุ่งไปยาระปอนะเอร่าเจ้าตัวอันตัวตัวบิดาคนที่มุ่งมั่นชีวิตเชียระปอ อ๋อโซอะไรคือว่าคุณโตลาบีโรมาเนี่ยบอลลูนไอ้ลูกยาโมเดลเกเดลูกยาไม่ไอ้เบลล์บอลลูนเลี้ยงอะไรวะ ก็นอรมีด้วยอะไรรอดีตรงนั้นพี่ไปเมลูตรงนี้ดีในอินเดียก็รอดูอันนี้ดูไปยุ่งกันจ้าละก็เนาะอันที่ก็ที่มาส่วนสิบวันลงมาชิมชิเลยดีในที่บามาเมลูไหนเดสันเซปิจันโรตุยนี่อะไรอันที่ตรงนี้ที่บุญจำยองในที่ก็สันเซปิสโชว์ส่วนดีในที่บามาเมลูไหนกูตอนนี้เราก็ไปที่ชาดีเจลงมาลงในเดลูดเซนเจนโรนเนลเลมตุนายกูสู้ยาเอสเขาไปดาวมาเลชิมาลูสาวในตรงไป ชิดาบอมมันบีเดมุกเนาะเราสามีเจ้าด้วยส่วนเลือดช่วยยายสาวด้วยเนี่ยเวอบแดนลงในอาร์แดนมีรอดีเจ้าพูดเลยอาร์ดีต้อนในอาร์ได้หามีเจ้าด้วยอาร์เนาะไอ้รอบตัวชินาการอดีโมคามุงได้ก็นั่งเงินก็เอ๊ะคุณยิ่งไม่อยากอยู่เป็นไอ้รอดเลชีดีเอสเอสีในไอ้รอดีนั่นแหละทุนนายมาโมหุบบ่เนาะโอ้โหนับไปชิมาบ่เจ้าเนาะยี่บ่ก็เสียเนี่ยเปลี่ยนเลยทุกอย่างบ่ ตัวตัวล่าสุดเกี่ยวกับเปลี่ยนเลยทุกอย่างก็ลาอยากกลับไปที่นี่ตัวยี่บ่ก็คุณอาจจะน่าเบื่อเลยที่ที่คุณย้ายไปเลยคุณตีในตอนนี้ชีวิตมันเป็นว่าสิ่งที่บ้าไปชอบมีเนี่ยละส่วนไอ้ลูกเด็กคุณบ้าบ้ายาละเสียยาละซียาละจันโอ้โหมูกายาละเสียว่ากูทำยาละไอ้ยี่บ่กูยี่ยี่เปียวว่าส่วนสิ่งที่เสียไปละนั่นไงก็คุณยี่เลวว่าไม่ยาวละไปเลยชีวิตละงั้นไงก็คุณยี่เลวว่าไม่ยาว นับไปเลยที่เลชีที่เมื่อวันเสาร์เขาสิงคโปร์เลยโซรากาเลยโอ้มาเจอปลาเหล่านี้ครับเนาะแต่ก็ที่เกิดเรื่องตัวเองเนาะที่เอาใจคุณนี่โซรากาเราบ้ามันไม่เอาเนาะที่เอสเอสดีก็นั่งกันเลยที่มาปลาเรื่องเนี่ยเลยโซรากาที่เอสเอสดีก็นั่งกันเลยที่มาปลาเรื่องเนี่ยเลยโซรากาที่เอสเอสดีก็นั่งกันเลยที่มาปลาเรื่องเนี่ยเลยโซรากาที่เอสเอสดีก็นั่งกันเลยที่มาปลาเรื่องเนี่ยเลยโซรากาที่เอสเอสดีก็นั่งกันเลยที่มาปลาเรื่องเนี่ยเลยโซรากาที่เอสเอสดีก
ဒီလိုမှာအဲ့ဒါတွေလုံနေလုံပဲဖြစ်တယ်တချို့ဆိုရင်လည်းဘာမှလုံလုံမပြီးနိုင်သေးဘူးပေါ့ဥမာဆန်စည်းရိုးတွေကာလာတွေကွန်ပေါင်းတွေမှာအဲ့ဒါမျိုးတွေတော့တွေးနေရတယ်ပေါ့ဒါမပြီးမောက်သေးဘူးပေါ့နော်အခုနောက်ကျွန်တော်ပြောသလိုပဲဟိုဒီအကူအညီတွေကတကယ်တမ်းကတော့နိုင်ငံတကာရဲ့ကူညီမှုမရဘူးဆိုရင်တော့ဘယ်လိုမှလည်းလမ်းထူနိုင်မှာမဟုတ်ဘူးပေါ့ အဲ့ဥမာကျွန်တော်တို့ဒီစစ်တွေကစစ်ပေါ်ရေးလုပ်ငန်းရှင်တယောက်ပေါ့လေအဲသူ၃ရက်တာဆိုရင်နောက်5နှစ်ကြီးအချိန်ယူပြီးတော့သွားမှာဒါကအနည်းဆုံးပေါ့ဒီလိုမျိုးသွားနေရင်နောက်5နှစ်ကြီးကြာမှကျွန်တော်တို့ဒီဟိုပါပေါ့ဒီအဆောက်အဦတွေအတွက်ဆိုရင်5နှစ်ကြာမှရမှာဒါတပါးပဲဝန်ကြီးအတွက်ဆိုရင်3ဖြည့်4စီကြီးကြာရင်တော့မှပြန်ပြီးတော့ဒီငကိုအတိုက်ပြန်ဖြစ်ဖို့ဆိုတာမလွယ်ဘူးနောက်
di Korea segan boleh Korea di company tu kuna di apa nyata si mana tu kuso le di ni di terus mah di like kare terdahulu le pak like kare di apa bau dua bau nak pun green bau le ada le bau belum naik tu di dah ber tu ni jarum mah ber oh di kalau nampai si mana sekarang siapa sampai apa nampai sekarang siapa payah atau luaran dia apa ya cun cun kena atau nengah dekat ก็ดีแท้มากอยู่ในบ่าวไปบ่นั่นน่ะก็เสียดีเว้ยดีแท้มากก็เปียวบ่รอดลุบเลยนะตลอดเราจนเราจ้าอ่ะอาหารบ่เนาะอาหารเซ็นเตอร์ไปได้หากาจนเราดีแท้บ่เปีย
မုခမဟုတ်ဒီဘက်ဟိုဘက်ကစပြေဒုက္ခသက်စီရောက်တယ်လို့ကြားတယ်ဆိုတော့ဒီရခိုင်မှာတော့မရောက်သေးဘူးပေါ့မရောက်သေးတာပဲဂိုဒေါင်နဲ့ရောက်ပြီးတော့လူစီမရောက်လာတာပဲလို့နိုင်ငံတကာအနေနဲ့ပေါ့လူရှင်ဖွဲ့စည်းတွေအနေနဲ့စစ်ကောင်စီဒီထက်မကဖိအားပေးဖို့လုပ်မယ်တင်တယ်ဒီကစေးဆော်ရွေးနေတဲ့ဒေသခံတရားနေနဲ့ဘယ်လိုများပြောချင်တယ်လဲအတိအကတော့ဒီနိုင်ငံတကာအဖွဲ့တွေရဲ့ရှီကံမှုကဟိုဘယ်လောက်ထိဟိုဟာဖြစ်လဲပေါ့လေသူတို့ရဲ့စည်းရုံးမှုစည်းရုံးလုံးဆိုတာပေါ့နော်အတိအကတော့ဒီနိုင်ငံတကာအနေနဲ့ပြောမယ်ဆိုရင်တော့ဒီဘယ်လောက်ထိချိုးပန်းကြလဲပေါ့သူတို့စတိတ်မန့်တွေထုတ်တာတော့တွေ့တာပေါ့နော်အဲ့တော့ဒီလောက်နဲ့တင်ဟိုဟာဖြစ်နေမလားချစ်သက်ပြီးတော့ဘယ်လိုလုပ်ကြမလဲဆိုတဲ့အာမျိုးပေါ့နော်ဒါကအရေးကြီးမယ်လို့ထင်တယ်တကယ်လို့ဒါနိုင်ငံတကာအနေနဲ့ကဒီရတွေကိုကူညီလို့မရဘူးတော်လာလို့မရဘူးဆိုရင်တော်လာလို့ရတဲ့ရှင်းကတ်တဲ့မိမျိုးပေါ်တော့အတိအကဒီတကယ်ဒီဒုက္ခပြနေတဲ့ပြည်သူတွေစီကိုရောက်ဖို့အရေးကြီးတာပေါ့နော်အဲ့ဒီတော့တချို့အဖွဲ့တွေကလည်းဟိုဒေသတွင်းမှာရှိနေတဲ့ဒီစနစ်တရားနဲ့လှုပ်ဆောင်နေတဲ့အရက်ဖက်အဖွဲ့အစည်းတွေနဲ့လုပ်နေတာကြီးရှိတယ်လို့ပေါ့နော်အဲ့တစ်ဖက်မှာလည်းလက်လက်လုပ်ဖို့လိုအပ်တယ်လို့မြင်တာပေါ့အော်ဖွင့်ဖွင့်နဲ့လုတာတဲ့ဖွင့်နှစ်ဖွင့်သုံးဖွင့်စသည်အပြင်ဒေသခံတွေနဲ့ပူပေါင်းပြီးတော့ဘယ်လိုလှုပ်ဆောင်ကြမလဲဆိုတာကအရေးကြီးမယ်လို့မြင်တာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့လုဖို့တော့လုနေပါဘောအခုဒီက3လကြာတဲ့ဒီမရဘူးဆိုတာကတော့နည်းနည်းပုံတော်လွန်နေပေါ့နော်ဟုတ်ကဲ့ညီကိုချုံနေတယ်အဲ့တော့စစ်ကောက်စီပဲပြောပါဘောသူကပိတ်ပင်ထားတယ်ဆိုတော့နိုင်ငံတကာကတော့ဒီတက်တိုးလုဖို့လုတယ်ဆလုံးဆရာလူလူကတော့ဘာမှမရဘဲဒုက္ခရောက်နေပေါ့အဲ့တော့စစ်ကောက်စီကိုဒီဘာတွင်ကစေးလုံးနေတဲ့လူတရားနဲ့စစ်ကောင်စီကိုဒီကူညီတွေရအောင်ပေါ့ဒီကိုချုပ်တိုက်တွန်းချက်ပြည်သူရောပေါ့ခင်ဗျအဲ့ဒါပတင်းစကားပြောပြလို့အတိအကတော့ဒီကျွန်တော်တို့ဒီဟိုပါပေါ့ SAC ရဲ့ဒီနိုင်ငံတော်အစိမ့်မှချီးတဲ့လူတွေရောပြည်နယ်အစိမ့်မှချီးတဲ့လူတွေရောဒါကတကယ်ဆိုရင်ဒီသူတို့တုံ့ပြန်ဖို့အရေးကြီးတယ်ပေါ့လက်ရှိမြန်မာနိုင်ငံရဲ့နိုင်ငံဖြစ်စဉ်ကိုပြောမယ်ဆိုရင်တော့လကောက်လက်နက်ကဖြစ်စဉ်ကိုပြောမယ်ဆိုရင်တော့၎င်းကျွန်တော်တို့ဒီရခိုင်ဒေသကတပ်ဖွဲ့ရှိမနေဘူးတစ်ဖက်မှာတကယ်ငင်းချနေတဲ့ပြည်နယ်တစ်ခုဖြစ်တယ်ပေါ့ကျန်တဲ့တိုင်းပြည်နယ်တွေထဲမှာဆိုရင်ရခိုင်ဒေသကငင်းချနေတယ်ဟိုရခိုင်တက်တော့ရှိပေမဲ့လို့တပ်ဖွဲ့ဖြစ်မနေဘူးပေါ့လေဟိုပြီးခဲ့တဲ့ဟွာကလေးကဒီလူသားချင်းစာနာမှုအဂရီမန့်ပေါ့အဲ့ဒါမျိုးဟိုသဘောတူညီချက်တွေရထားကြတယ်ဆိုတဲ့အားလည်းတချော့ပြန်တပ်ဖွဲ့တို့ကကြားသိခဲ့ရတာပေါ့လေအဲ့ဒီတော့ဒီနိုင်ငံတော်အစိမ်းကပုံပုံတွေရောပြည်နယ်အစိမ်းကဒီတာဝန်ရှိတဲ့လူတွေကလည်းဘာစိမ်းကားရမလဲဆိုတော့ရခိုင်ပြည်သားရဲ့တည်ငြိမ်မှုကိုဆက်ထိန်းထားဖို့လိုတယ်။အဲ့ဒီတော့ရခိုင်ပြည်သူတွေရဲ့လိုအပ်နေတဲ့လိုအပ်ချက်တွေကိုဟိုဖြေလျှော့ပေးဟိုဟာပေါ့လွတ်လပ်စွာသွားလာကူညီပေးရဖို့နိုင်ငံတကာတွေကိုဖြေလျှော့ပေးဖို့လိုအပ်တယ်လို့မြင်တယ်။အဲ့တော့ဘာကြောင့်လဲလို့ပြောရင်ဒီဘက်မှာဟိုလက်ရှိမှာပြည်ရေးစစ်လက်ရှိမနေဘူးညီနေတဲ့ကာလမှာဒီတင်ကြီးနေတဲ့ကာလကိုရေရှည်ဖို့ဆက်ပြီးတော့တင်ကြီးနေအောင်ဟိုထိန်းသိမ်းတာဖို့လိုတော့ဗောထိန်းသိမ်းရဲဆိုတာကဒီခါပြည်သူတွေရဲ့ဒီမူခါကြောင့်လိုအပ်တဲ့လိုအပ်ချက်တွေဖြစ်သွားပြဖို့လိုတော့ဗောပြောရှင်တာကတော့ဟိုဘာကြောင့်လဲလို့ပြောရင်ဒီမူခါမှာကဒီလေယာလုံးမဲ့ခွင်တယ်လေတော်တော်လေးထိခိုက်ကြတယ်အဲနောက်ပြီးတော့ဒီပြည်သူတွေရဲ့ဒီရင်းနှီးမြှုပ်နှံမှုတွေပေါ့အထူးသဖြင့်စပွိုင်းလုံးမဲ့ရှင်တွေတန်ဆက်လိုပါမြို့တွေတကြီးနောက်ပစွန်ကံဘောနော်ပစွန်တာဒမန်တွေအဲ့လိုမျိုးအားတွေလည်းတော်တော်ထိခိုက်ကြတယ်အဲ့တော့အဲ့ဒီအပြင်ကိုတာမန်လူတွေကစတကယ်ဟိုအင်တောက်စုတွေတော်တော်များများကျေးလက်နေပြည်သူတွေကတော်တော်ထိခိုက်ကြတယ်အဲ့တော့နိုင်ငံတကာအကူအညီတွေပေးမှဒီတန်လေးဖြူတော်ရဲ့ကိစ္စတွေမှာအဆင်ပြေမှာဖြစ်တယ်အဲ့တော့နိုင်ငံတကာကအကူအညီပေးမဟာကူတော့ဟိုခွင့်ပြုဖို့လိုတယ်ဘာကြောင့်လဲလို့ပြောရင်တို့ရဲ့ကျေးလက်တွေမှာဆိုရင်လည်းဒီအုပ်ချုပ်တဲ့စနစ်မှာလည်းဒီလက်ရှိဒီ SAC ရဲ့အုပ်ချုပ်မှုအောက်မှာအုပ်ချုပ်ရေးမှုတွေရှိနေတော့ပဲဖြစ်တယ်အဲ့တော့ဒါကိုလွတ်လပ်စွာသွားလာကူညီဖွင့်တွေ့ပေးဖို့ပေါ့နော်အဓိကတော့လူသားချင်းစာနာမှုဆိုတဲ့အပေါ်မှာဒီပေးအပ်ဖွင့်တွေ့ပြီးဖို့လွယ်တယ်လို့တော့ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါဗျာကျွန်တော်စစ်တွေ့ခြေဆိုင် One Life for Free Foundation ကိုကြိုင်မှုခေါ်ဆောင်ကျေးဇူးတင်ပါဟုတ်ကျေးဇူးပါခင်ဗျဟုတ်ကဲ့ဟုတ်ကဲ့